ချိန်ပိုင်းမှာစီစီတော်တော်ကြီးကိုအိမ်နေကိုခါတယ်ထုတ်တန်းလေးပဲရှိတော့တယ်တဲ့အဲ့လိုထုတ်တန်းပေါ်မှာနေရတယ်ပေါ့နော်အဲ့လိုပြောဟိုမှာကြည့်ပါဦးဟိုမှာကြည့်ပါဦးဟိုဖွားအိုတွေလေဟိုမှာရေထဲမှာကြည့်အဲထုတ်ကလေးနေအဲ့လိုပေါ့နော်ဝါဖောင်မရှိရဲ့လူကြတော့အဲ့လိုကုန်းချောင်းသွားကြရတာပေါ့အရင်တော့ရေတက်တဲ့အချိန်တုန်းကဆိုလို့ရှိရင်တဲ့အိမ်ဒီဟိုခေါင်နေထိကိုရောက်တယ်ပေါ့နော်အခုကတော့ဟိုရင်ကောင်းကြီးတော့ကျသွားပြီရေရအဲတန်ခဲနှစ်ကတန်ခဲနှစ်ကဆို၄ခေါက်လောက်လှူတယ်အဲဒီနှစ်ကတော့ဒါဥဆုံးပါပဲဟုတ်ကဲ့မအားမအားလို့လေမလားတာသူများတွေပါလိုင်းပေါ်မှာလှူနာတွေတွေ့တယ်အရန်သွားကျင်တာပဲအနယ်ရောက်နေတဲ့ခါကျတော့တနည်းမှပြန်ရောက်တော့လေအမြန်ဆုံးစီစီမျိုးလာတာโอเคมาปิดเสร็จเนี่ยไปပါซิอารมณ์แล้วจ้ํามาจ้ะပါซิถัดดูย่าจ้ะပါซิอ่าอะล่ะปิติဖြစ်တာဗောဘယ်လိုပဲจောက်ๆเลยအခုလို့ဘာပဲဖြစ်ๆဟိုသူတို့လေးတွေကိုအဲ့လိုဗောเนาะဟိုလှူခွင့်ရတဲ့အတွက်လည်းအရန်ကျေးဇူးတင်တယ်ဟောအနောက်ကလှူရှင်နေဗောเนาะပန့်ပိုးပေးတဲ့လူတွေကိုကိုရီးယားတော့ဟိုလူကိုယ်တိုင်လာပြီးလှူပေးတာဗောเนาะသူတို့တွေမအားတာတွေလည်းရှိတာဗောအဲ့ဒီအတွက်လည်းသူတို့အတွက်လည်းတာရုခေါ်ပေးတယ်အားလုံးလည်းရေပေးกินကြပါစေအော်ကျမတို့ဒီရိုက်တာဖွဲ့ပေါ့နော်ဖွဲ့ဆိုတာအဲ့အလူအများကြီးလည်းမရှိပါဘူးဒါရိုက်တာရေကြောကြောကြောနဲ့ကျမနဲ့ပေါ့နော်အလူရှင်တွေရှိရပတ်စံတယ်ကျမတို့တွေကဒီမှာရေဘေးအတွက်ကိုလာပြီးတော့ထမင်းလာပြီးတော့ထမင်းထုတ်လေးလာပြီးလှူတာပါတကက်ဟိုလှူတဲ့လူတွေမရောက်ပေါက်နိုင်ပြီးဘဲနဲ့ဟိုရေကြီးနေတဲ့နေရာကိုပေါ့ကျမတို့ရွေးပြီးသွားလှူမှာပါအဲ့တော့ဒါ 1GW ကဖုံဖုံကြီးရဲ့အကူအညီနဲ့ပေါ့သူ့ကောက်အကူအညီတောင်းပြီးတော့ကျမတို့လာခဲ့ခြင်းဖြစ်ပါတယ်သူ့ရဲ့အကူအညီနဲ့ပဲဒီဘက်ဒီမင်းတဲ့စာ ਉਹ ဒီမှာဇော်ဖုံးတဲ့တိမ်တော်ကြီးကကျွေးပါတယ်ဒီဖုံဖုံးကပထမရက်တည်းကတော့မရောက်ဘူးဟိုနေသွားနေရတဲ့အတွက်လေအဲဒါကြောင့်မို့ရောက်တာနဲ့တပြိုင်နဲ့ဒီအလှလေးကိုလာပြီးတော့လှူပြစ်တာပါရှင်ကဲလိုက်ခဲ့ကြည့်ပါနော်ကျွန်တော်တို့အခုအဲ့ကိုသွားပြီးလှူမဲ့နေရာကိုဟိုလှေနဲ့လာကျွေးမယ်လို့တော့ပြောတာပဲအဲ့တော့ပြိတ်သက်ကြည့်လိုက်ကြည့်ခင်ကျွန်တော်ကရေတက်တဲ့အချိန်တုန်းကဆိုလို့ရှင်တဲ့အိမ်ဒီဟိုခေါင်နေထိကိုရောက်တယ်ပေါ့နော်အခုကတော့ဟိုရင်ကောင်းကြီးတော့ကျသွားပြီရေရအဲတန်ခဲနှစ်ကတန်နှစ်ကဆို၄ခေါက်လောက်လှူတယ်ဒီနှစ်ကတော့ဒါဥဆုံးပါပဲဟုတ်ကဲ့မအားလို့လေမလားတာသူများတွေပါလိုင်းပေါ်မှာလှူနာတွေတွေ့တယ်အရန်သွားကျင်တာပဲအနယ်ရောက်နေတဲ့ခါကျတော့တနည်းမှပြန်ရောက်တော့လေအမြန်ဆုံးစီစီမျိုးလာတာအာတော်တော်ဆက်ကြအများကြီးပါဟုတ်ကဲ့ပါပြည့်တဲ့ဆုနဲ့ပြည့်ပါစေအားလုံးလည်းကျန်းမာကြပါစေထက်တူရကြပါစေအာအဲ့ဒါပီတိဖြစ်တာဗောဘယ်လိုပဲကြောက်ကြောက်လေအခုလို့ဘာပဲဖြစ်ဖြစ်ဟိုသူတို့လေးတွေကိုအဲ့လိုဗောနော်ဟိုလှူခွင့်ရတဲ့အတွက်လည်းအရန်ကျေးဇူးတင်တယ်ဟောအနောက်ကလှူရှင်နေဗောနော်အပန့်ပိုးပေးတဲ့လူတွေကိုကိုရီးယားတော့လူကိုယ်တိုင်လာပြီးလှူပေးတာဗောနော်သူတို့တွေကမအားတာတွေလည်းရှိတာဗောအဲ့ဒီအတွက်လည်းသူတို့အတွက်လည်းတာရုခေါ်ပေးတယ်အားလုံးလည်းရေပေးကင်းကြပါစေနေရလားအော်ဒါဆင်းထိုးရလားအင်းကျွန်တော်ကမှဆင်းလို့နာရှိလို့ဟုတ်လားအော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုဈေးတွေပဲတောင်းဝယ်တဲ့ခါကျတော့ဘယ်လိုထုတ်ဝယ်ကြရလဲအော်ဒီဖောင်လေးနဲ့ဝါဖောင်လေးနဲ့ဒါကုတ်ကုတ်လိုထားကြတာလေဗောအကုန်လုံးအိမ်ထဲအိမ်ထဲမှာအခုရှိတာဗောဟုတ်လားဟုတ်လားအော်ဟုတ်ပါဟုတ်ပါဒါဘယ်နှယောက်ရှိတာဒါဘယ်လောက်တပတ်လောက်တော့ရှိသွားပြီဒါအခုဒါတော့တော်တော်ကြာသွားတာဇွန်းလားဟုတ်ကဲ့ဟုတ်လားအဲ့တော့သူအဲ့ပေါ်ရောက်တဲ့သူဘမအိတ်ကြတယ်ဟုတ်လားဝါထုတ်ပြီးအိတ်တယ်အော်အော်ညံရှိလို့တော်သေးတာပေါ့အဲအသက်ကိုညံဆောင်နေတယ်ကဲတော်လိုက်ပါဦးမယ်နော်အားလုံးကလေးတွေရောကျမ်းမကြပါစေအနေကင်းကြပါစေရေကမင်းတော့၅ပြည်လောက်ကြာပါတယ်ဘူလက်ရှိရေနဲ့၅ပြည်လောက်ကြာ၅ပြည်လောက်ကြာဟုတ်ကဲ့အဲ့သူရေအရင်တက်တူရဲ့ကျွန်တော်လူတွေရဲ့သွားလာအားလုံးလေးပြောပြလို့ပါဒီလူမှာကတော့လှေတို့ဖောင်လို့နေပေါ့အဲ့ဒါနေပဲသွားဟောင်းမင်းရဲ့လောက်ရှိလဲတော့အခုလောက်ရှိဒီရဆိုရင်ဆယ်ရက်ရှိသွားပြီရေဟောင်းအဲ့ဆိုအခုညီမတို့ဒီဟာဆိုရင်အောက်ကဒါရင်ပက်လောက်ထိရှိတယ်ရှိတယ်ရင်ကောင်းလောက်ရှိတယ်ရင်ကောင်းလောက်ဟောင်းအခုဆိုလို့ရှိရင်ဗာတော့ဒီအလူလေးကဟိုအနေပိုင်တို့ဒါတူဦးတယောက်တည်းအလူမပါဘူးအနေပိုင်တို့ရဲ့ဒီမင်းသားမင်းသမီးလေးတွေလည်းပါတာပေါ့နော်ဒါဒါရေကြောကြောကြောဥဆောင်တဲ့အဖွဲ့ပေါ့
ဟိုဘာပဲဖြစ်ဖြစ်မှာဟိုမင်းသားနေပင်သူတို့မင်းမယာကိုတို့မင်းခန့်ခန့်တို့အဲသူတိုင်းမင်းခန့်တို့သူတို့တွေကမတ်တည်ပြီးတော့ဗောနော်အဲ့လိုသူတို့တွေကတော့အခုတော့မအားတဲ့အတွက်သူတို့ကတော့ပါလာတာမရှိဘူးဗောနော်အဲ့သူတို့ရဲ့ကိုစားအနေပိုင်းတော့ဥဆောင်ပြီးတော့ပဲဒီမှာလာပြီးတော့လှူဒန်းပေးတာပါဟိုနေရပြန်လာတာလေလင်းကားရဲ့ပဲရှိသေးတာလေအဲ့မှာအများဆုံးစီစဉ်မိလာတာဟောနေမသွားမဲ့နဲ့ဒီရန်ကုန်မှာသာရှိမယ်ဆိုလို့ရှိရင်တော့နှစ်ခါသုံးခါတော့လာပြီးလှူပြမယ်ထင်တာပဲအဲဘာပဲဆိုတော့ကြံခန်းနှစ်ခါတော့ဆိုလို့ရှိရင်လင်းကားကတော့လာလှူပြတယ်လေအဲ့လိုမျိုးဟိုတရိတ်ဆန်တွေကိုလာကြတာတရက်လူတွေကိုလာပြီးကြတာဟိုသုံးရက်လောက်ရှိတယ်အဲ့လိုမျိုးလှူဘူးတယ်ဟုတ်တယ်ဟုတ်တယ်ဒီနှစ်ကအလှူရှင်နေတယ်ကြံခန်းနှစ်ခါဆိုလို့ရှိရင်အနေပဲလို့ဆိုလို့ရှိရင်လာလှူတော့ဆိုအိုးကားတော့ကားတောင်ဝင်လို့မရဘူး။မှလှေနဲ့လဲအဲ့လိုပေါ့နော်တူနဲ့တူလှေတွေကအဲ့လိုပေါ့ခေါင်းရင်းဆိုင်ပြီးတော့လှုပ်ပြီးတော့လှူနေကြရတယ်။အခုဒီချိန်မှာလှူရနေတယ်။အဟောကြံခန်းတက်ကဆိုလို့ချင်းခွေးတွေကလေခွေးတွေကအဲ့လိုပေါ့လေမြေလေးမုံ့ဝလေးမှာတနေရာရတာ။ဟော5960အဲ့လိုမျိုးအနေနဲ့တော့အဲ့လိုလှေတဲ့ဘက်လိုက်ပြီးတော့ကဲတာ။ရေတွေထဲမှာကြနေတဲ့ခွေးတွေကဲကဲပြီးတော့ခါဆယ်ပြီးတော့ခါတဲ့အမြင့်ပေါ်သွားပြီးတင်းအဲ့လိုဂုံးလေးတစ်ခုပေါ်မှာတော်တော်တင်တာပေါ့နော်။အဲ့လိုမျိုးကြီးပေါ့အာသူတို့ကဲရတာပို့ပြီးတနာဖို့ကောင်းတယ်သိလားငတ်နေကြတာလေအဲ့ထမင်းများကျွေးလိုက်ကျွေးလူရက်ပြီးတော့အဲ့လိုမျိုးစားကြတာတကယ်အဲ့တော့မှမဆိုချင်တယ်မြေရောင်ကြမိတယ်စိတ်မကောင်းအခုတော့ဟိုက်ကြံခဲနှစ်လောက်တော့မစိုးဘူးလို့ထင်တာပဲကြံခဲနှစ်ကတော့တော်တော်စိုးတာနေနောက်ကြွားလို့နောက်ကြွားလို့တဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အရှိပိုင်းမှာဆိုလို့ချင်းတော်တော်ကြီးရောအိမ်နေကိုခါတဲ့ထုတ်တန်းလေးပဲရှိတော့တယ်တဲ့အဲ့လိုထုတ်တက်ပေါ်မှာနေရတယ်ပေါ့နော်အဲ့လိုကြီးဟိုမှာကြည့်ပါဦးဟိုမှာကြည့်ပါဦးအိုဖားအိုတွေလေဟိုမှာကြည့်ရေထဲမှာကြည့်အဲထုတ်ကလေးတွေနဲ့အဲ့လိုပေါ့နော်ဝါဖောင်မရှိတဲ့လူကြတော့အဲ့လိုကုန်းချောင်းသွားကြရတာပေါ့ဟုတ်မှာပေးလိုက်ပါအောင်အမေကိုပေးလိုက်ပါအောင်အာဘီရောဘူးတဲ့ယူလိုက်ပါအောင်အမေပေးလိုက်အာအမေမေမမမလေးယူလိုက်ပါအောင်နော်ဒါနာလေးမြောက်သွားအောင်လို့ပါနော်မေနော်မင်းနော်အဲ့လက်တက်ထက်အေးအဲ့မထက်ခွတ်တယ်လေလဲပါတူကြည့်ရပေးပေးလက်ဆက်ဟုတ်ကဲ့ဟုတ်ကဲ့မေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမေထုတ်ကြည့်ပါထက်လိုက်ဒါဆိုဖြစ်နေခဏနေဒါကိုအပေါ်မှာတင်လိုက်မယ်လားထက်မေးထက်မေးထက်မေးထက်လားအဲ့ထုတ်ကြည့်ထက်လိုက်အေးအဲ့ထက်ထက်ပြီးပြီဆိုဒါဒီကိုတင်လိုက်ဟုတ်ကဲ့ပါမေးဒီခဏနေမေးလုပ်ပေးမယ်ခဏဟုတ်ကဲ့ပါဟုတ်ကဲ့ပါဝေသားလေးရောင်းတယ်လို့ဟုတ်ကဲ့အားရကြောက်တယ်အများသူဆက်ကြောက်တယ်ဟုတ်ကဲ့ပါမေဟုတ်ကဲ့ပါမေကျမ်းပါပါစေဖြစ်တော့တဲ့တော်ပြတော့တိုင်ဟုတ်လားဟောဒါ50ပတ်သာတော့ပြန်တော့ဟောဟာသေးဝအေးရောပေါ့မေအမေရှင်မမြင်လိုက်လို့ပါတဲ့ဟုတ်တယ်ခုနဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲကျမ်းမကြီးတွေဂူဆိုင်ကြပါနော်ကျမ်းမကြီးတွေဂူဆိုင်ကြပါအဲအဲ့ဒါပဲအဲစိတ်ကိုပျော်ရွှင်အောင်ထားလေစိတ်ကိုပျော်ရွှင်အောင်နေတယ်နော်အဲနေဘူးလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဟိုပထမပထမကဟိုမသိကြဘူးလေဘာသာပူတော့အောက်တို့ကြီးစားအောင်တော့ဘယ်သူမှမသိဘူးတဲ့အခုနည်းနည်းလေးတို့ကအဲ့လို Facebook ပိုင်ပါတယ်ဆိုတဲ့ခါကျမှတို့တွေအဲ့လိုပေါ့နော်အဲ့ဘာမှလဲဘာမှလဲဆိုတာလေအဲ့လိုဖြစ်တာလေဟိုပါအော်တတတတအဲ့ပါပြောစရာကြီးပါဒါပေမဲ့ကိုရီးယားကပြောတယ်သူတို့တက်ကတော့စိတ်မကောင်းပါဘူးเนาะအားဖြစ်ဖြစ်ဟိုပြောနေတာဥစဉ်ဇန်နဲ့မကြောက်ပဲလှိနေကြောက်တာလှိနေကြောက်တာအာအဲ့အဲ့လိုပါအဲ့လိုပါတင်းမင်းပြေကြောက်တာကျမတို့ကထမင်းတို့တွေလိုက်ပြီးလှူတယ်ကျမတို့ဒီဟာဘကိုးသူဘကိုးသားတွေကဘိမ်းမုတ်လာပြီးတော့လှူတယ်။ကျမဝမ်းသာတာပေါ့နော်မစားရတာကြာပြီဖြစ်တယ်။ကျမအရန်ကြိုက်တာဘိမ်းမုတ်။စားလိုက်တော့နော်။ဟုတ်တယ်လေကြီးပါ။အော်ကောင်းကောင်းလာပါတကယ်ကောင်းလာပါ။အားလုံးဘဘသူဘဘသားတွေတတ်မှတ်ကြပါစေ။အနေကင်းကြပါစေ။ကတိသုံးပါမှလည်းကြော်လာနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။တက်တာနော်သွားပြီ။ဒါပေါ့ဒါပေါ့ဒါပေါ့သူတို့ဘဲမှလည်းမသွားဘဲမှမလားလေ။ဟိုဈေးသွားဖို့လည်းတော်တော်အခက်အခဲရှိရလေဟုတ်တယ်မလား။အဲ့တော့ခလေးလေးတွေဆိုတဲ့ကုနာပေါက်ဆာလေးတွေကြောင်းလည်းမတက်ရပါနဲ့မတက်ရတာမျိုးတွေပေါ့ဟိုသူတို့အတွက်ကတော့စိတ်မကောင်းဘူးပေါ့နော်ဒါပေမဲ့သူတို့ကစိတ်မကောင်းတဲ့ကြားတွေကအခုလိုမျိုးလူရှင်လေးတွေလားနှူးပြန်သမားတွေလားလို့ချင်းသူတို့အရန်ပျော်ပြီးတော့လေသူတို့သူတို့ရဲ့အပူတွေတောင်မှသူတို့ကပျောက်သွားတော့ပဲသိလားအဲ့တော့ကိုလေးကဗာလဲအနည်းလာသွားပြီးလှူတဲ့အခါမှာအန်တီပိုင်တို့လည်းဗာပဲဖြစ်ဖြစ်ဟိုပီတိဖြစ်တာပေါ့နော်သူတို့လေးတွေကိုလေကြည့်ပြီးတော့စိတ်လည်းမကောင်းပါဘူးဗာလဲဒီလိုဘေးဆိုကြီးရပေါ့နော်
ဟိုအမြန်ဆုံးကင်းဝေးပါစေလို့ဆုတောင်းပါတယ်နှစ်တန်းတစ်တန်းလည်းဒီပကိုးမှာအဲ့လိုမျိုးရေတက်ပြီးတော့ဒုက္ခတွေရောက်နေတဲ့အတွက်အဲ့ဒုက္ခကြီးကလည်းကင်းပါစေလို့ဆုတောင်းပေးပါတယ်